ကဲ့ဖရာရှိခိုးပြည်ဦးဇနောကျေးဇူးတော်ရှင်မာစီဆရာတော်ဖရာကြီးဟောကြားတော်မူတဲ့ပရိစ္ဆသမုပ္ပါတရားတော်ကြီးဦးဇင်ဆောင်းမှာတော့ဇာမျက်နှာ303မှတ်တယ်ဘုဒ္ဓတရားဖတ်တာကြောင့်ဒေါသအကုသိုလ်ဖြစ်ပေါင်းပြီးတဲ့ပြီးပြီမှတ်ပါတယ်ကိုကြောင့်ဖတ်တာကြောင့်ကုသိုလ်လည်းဖြစ်တယ်ဆိုတာရောက်ပြီးမှတ်တယ်ဟုတ်လားအကုသိုလ်သာမဟုတ်သေးဘူးဒီဖတ်တာကြောင့်ကုသိုလ်တရားတွေလည်းဖြစ်တတ်သေးတာပဲတဲ့ဖတ်တာကြောင့်ဘာတွေလည်းဖြစ်တတ်တဲ့တုန်းကုသိုလ်တရားတွေတဲ့ဟုတ်လားကြီးညိုစရာအာယုံနဲ့စိတ်ထဲမှာတွေးလို့ရှိရင်ကြီးညိုတဲ့သရတရားလည်းဖြစ်တတ်တယ်ဟုတ်ဘူးလားဟောဖရာရုပ်စင်းတော့လေကြီးညိုစရာတပည့်စရာဟောဦးဇနောဒုဋ္ဌာဂမနီမင်းကြီးမလားအာကိုရင်လေးဣန္ဒြေတိတ်ခါရှိရှိနဲ့ဟောကြီးညိုဘုရားတွေ့လို့ကြီးညိုသွားတာရင်ကနေပြီးသာသနာကိုချိမြောက်ထောက်ပံ့သွားတာလေကိုယ်တိုင်ကိုဌာနသာသနာပြုတဲ့စေလို့ဒကာကြီးတို့ဒကာမကြီးတို့သိတဲ့အတိုင်းယူရင်ပေါ့7400ဟုတ်ဘူးလားရေကန်ပေါင်း7400အတူမနာဘုံမင်းကတ်တော့ဟာသောနုဒရာမဟိတိကာရှင်သောနာတို့ရှင်ဥဒရာတို့သာသနာပြုစေလွတ်တာရောက်လာတာပေါ့အတူဝနာဘုံမီးစတထုံပြီလို့ဆိုတာဟုတ်တယ်အဲ့ကနေပြီးရှင်အာရဟံအနောယထရှင်အနောယထဘုံကံရှင်အာထံကောင်းကင်ယံကပြန်တက်သည်ဆိုခုနအောက်မြန်မာပြည်သာသနာအရင်ပြန့်ပြီးမှအနောယထမင်းကြီးရဲ့ကျေးဇူးကြောင့်ဦးဇနုအထက်ပကံမြန်မာပြည်လဲရှင်အာရဟံကနေပြီးပိရက3ဘုံနဲ့ရဟဏတဆူဟုတ်လားအနောယထမင်းကြီးပင့်လာပြီးအကြီးကြီးတွေကိုတိုက်ထုတ်ပြီးသာသနာပြန်လာခဲ့တာပေါ့အဲအဲအဲ။ဟောကြီးညိုတဲ့သရတရားတွေလည်းဖြစ်တတ်တယ်။ပေးလူအစ်နဲ့အလူခံပုဂ္ဂိုလ်လူဝဲဝတ္ထုဆိုတဲ့အာယုံအမျိုးမျိုးနဲ့တွေ့ရလို့ရှိရင်အာလောဘပဲဖြစ်တတ်တယ်တဲ့ဟုတ်ပြီဘူးလား။ဟုတ်ကိုကြီးညိုတဲ့အလူခံပုဂ္ဂိုလ်ဟောလူဝဲဝတ္ထုတော်ဝတ္ထုကလည်းပြည်ပြည်စုံစုံအမြတ်အာအဲ့ဒီလိုအာယုန်နေကောင်းတဲ့အာယုန်တွေနဲ့တွေ့ရပြီဆိုရင်အာလောဘဟောလာကုသိုလ်ဟိတ်ပဲလေအာလောဘပစ္စုဝတ္ထုပေါ်မှာမတွေ့သာဘူးဖြစ်တတ်တယ်သိခံတဲ့နဲ့အနေအချင်းတွေ့ရလို့ရှိရင်အာဒေါသလည်းဖြစ်တတ်တယ်ဟောပဲဘူးလားဟောသိခံတဲ့နာသိခံဆိုပြီးဟောတရားထုတ်ထားရင်လည်းဒီတိုင်းပေါ့ဟောတဏှိခံနိဗ္ဗာန်ရောက်ဟုတ်လားတိခန့်တဲ့အရာအနေအချင်းတွေ့ရလို့ရှိရင်အာဒေါသလည်းဖြစ်တတ်တယ်ဖျားအဆရှိသောအာယုန်တွေနဲ့တွေ့ရလို့ရှိရင်တတိအဆရှိတဲ့တရားတွေလည်းဖြစ်တတ်တယ်တဲ့ဟောဖျားအဆရှိတဲ့အာယုန်တွေဟောမိဒေါသန်းသန်းကဂုံတော်တထောင်ဟုတ်ကုနာရှင်ဖရာမင်းရှိသလိုယူရင်ပေါင်း7400ဟုတ်ဗလားဓမ္မခန္ဓာပေါင်းပါတော့7400ယေရှုပြီတော့အမွယ်ဖရာကုန်ပွားနေတယ်ဖရာဒီဟာနှုတ်ကမထွက်ပြီဖရာမရှိခိုးအမမမမမေတော်တန်တာအဲ့ဒီလိုလားဦးဇင်ကိုကြီးဟာတွေ့ကင်စာလို့ကြားတဲ့အခါဧကွာမဲဟာလာပရိစိတ်กว่าဟာလေဟာလာ7400ရောင်းစိတ်กว่าလို့တရားလည်းမိုင်တော့အကောင်းဆုံးပေါ်กว่าလို့အဲ့ဒါပရိကင်ပြီးတော့စိတ်ထားတော့စိတ်ထားတွေ့ပါတယ်ဟာလာအတိတ်အဲ့အဲ့ဟောဒီကရဲအခုတော့ကုလိုက်ပါပြောက်တော့ပါလေအာဒေါသဖျားအဆရှိတဲ့အာယုန်တွေဟုတ်လားတတိအဆရှိတဲ့ဟုတ်ဘူးလားတတိအဆရှိတဲ့တရားတွေလည်းဖြစ်တတ်တယ်။ဟ
ဟုတ်လားအော်ဒါပေါ့ဖះအာယုံစိတ်မှာထုံထားတဲ့အခါတတိရှိလာပြီကောင်းတဲ့အာယုံတွေပေါ့ပီတိပတ္တိဗုဒ္ဓရမဏပီတိံဥပါဒိတောဝါပီတိဖြစ်တယ်စာပေတွေမှာတော့ဗုဒ္ဓောတိဂိတ်တယံတတ္တကာယေဘဝတိယာပီတိဖះဖះဆရှိတဲ့အပြင်မိမိစိတ်တွင်ဂုဏ်တော်တင်၍ကြည်လင်ညွကျူးရွတ်ဆိုပြီးတော့ပွားများနေတဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာပိဋိတရားလေးတွေဖြစ်ပြီးတဲ့အဲ့ဒီပိဋိဟာဇဝတိပါလေယာတောင်ကျောမှာရှိတဲ့စကြဝဠာမင်းစီစဉ်ထက်စီစဉ်ဥစ္စာယာဓုဌာနန္တရတေထက်တာလွန်ပါတယ်တဲ့အဲဒီတော့ထီအောင်မိတ်ပါတယ်တကယ်ဟုတ်လားဒါကြောင့်ဟောဘုရားဆရာရှိတဲ့အာယုန်နဲ့တွေ့လို့တတိအဆရှိတဲ့တရားတွေခုနပီတိအဲ့ဒီပီတိကိုပဲသူကဩတတိဝခရတော်ဝရတော်ကုံချင်းပြည့်ချင်းအပြင်ရှုနိုင်အောင်ကြိုးစားတယ်ဝိပဿနာတင်ရှုလိုက်တာပေါ့တခိုင်အဲကုံချင်းပြည့်ချင်းအပြင်ရှုရင်းရှုရင်းနဲ့ဝိပဿနာဉာဏ်ဒီတစင်းနဲ့တစင်းရင့်တန်ပြီးဟောအရဟတမေအရဟတဖို့ရဟန္တာတိဖြစ်နိုင်ပါတယ်လို့သူတို့ဆိုတော့ပါအဲ့တော့ဗုဒ္ဓရမဏံပိတိံဥပ္ပါဒိတဝါတတိဝခရတောဝရတောအရဟတံပါပုဏာတိဟောတာတတိအစရှိတဲ့တရားတွေဖြစ်တယ်ဒါကတော့ကုသိုလ်ဆံရတရားတွေဖတ်တာကြောင့်ဖြစ်ပုံပါပဲဟုတ်ဘူးလားကုသိုလ်ဆံရတရားတွေဟောဖတ်တာကြောင့်ဖြစ်တယ်ဒါကြောင့်ဖတ်တာပြည့်စရာဖတ်တာဤဖြစ်ခြင်းရှိခြင်းကြောင့်သင်္ခါရငါတမှုရေယောသင်္ခါရမြည်သော50သောစေတဋိဏံတရားတို့၏ဖြစ်ခြင်းသည်ဟောတိဖြစ်၏လို့ပရိတံပိတာမဲ့မှာဟောထားပါတယ်တဲ့ဩသင်္ခါရတမှုရေယောသင်္ခါရမြည်တဲ့50သောစေတဋိကတခါကြီးဘယ်နှပါးရှိတာတော့ဝရဏတင်ညာကျင်ရတာပေါ့တခါကြီးအင်းဒါပေါ့ဝေဒနာကဝေဒနေခန္ဓာတိညာကတိညာခန္ဓာအင်းဝေဒနာတိညာမှကျွန်းသောစေတသိက်50ကသင်္ခါရခန္ဓာဟုတ်ဘူးလားစိတ်တစ်ခုရော90ကဝိညာဉ်နဲ့ခန္ဓာအဲဒါညဝါဦးဇင်းတို့စာအဲ့လိုတခါကြီးဟုတ်လားအဲဟာသင်္ခါရခန္ဓာသင်္ခါရအမြည်တဲ့50တော်စေတရိတရားဖြစ်ခြင်းဟာဟောတိဖြစ်၏လို့ပရိသန္ဓိတာမဲ့မှာဟောထားတယ်အဲ့ဒီပရိသန္ဓိတာမဲ့မှာဝေဒနာဒိညာသင်္ခါရဆိုတဲ့ဒီနာခန္ဓာ3ပါးလုံးဖတ်တာကြောင့်ဖြစ်တယ်လို့ပြဆိုထားပါတယ်ဟောသင်္ခါရခန္ဓာတယ်မဟုတ်ဘူးတခါကြီးပါတော့ဝေဒနာခန္ဓာဝေဒနာဝောတင်ညာဝောတဲ့ဟုတ်လားအဲနာခန္ဓာ3ပါးလုံးဟုတ်ဘူးလားဝေဒနာခန္ဓာဝေဒနာကဝေဒနာခန္ဓာတင်ညာကတင်ညာစေတသိက်ကတင်ညာခန္ဓာဝေဒနာတင်ညာမှကျွဲ့တဲ့စေတသိက်50ကတော့သင်္ခါရခန္ဓာဒါကခန္ဓာ3ပါးဆိုဟုတ်လားဖတ်တာကြောင့်ဖြစ်တယ်အာလုံးဖြစ်စေတဲ့ဆိုတော့ဟုတ်တယ်ကာကြီးစေတသိက်အာလုံးပါတယ်ကာကြီးနောက်ပါတော့စေတသိက်နံလေအနန္တရားအာလုံးဖြစ်စေတယ်အဲ့ဒါကိုထောက်ဆကြည့်ရင်စေတသိက်နံတရားတွေဟာဖတ်တာကတွေးထိပုံထက်တန်သလောက်ထက်တန်စွာဖြစ်ကြတယ်လို့သိနိုင်ပါတယ်ဖတ်တာကထက်တန်တလို့ဘာဖြစ်တော့အဲစေတသိက်ဏတရားတွေအာကောင်းပုံကိုအဲတည်နိုင်ပါတယ်ထက်တန်မတည်နိုင်တယ်ယခုပြောခဲ့တာတွေကတော့အာယုံတွေ့မှုဖတ်တာအာကောင်းပုံကိုထင်ရှားအောင်ပြဆိုခြင်းဖြစ်ပါတယ်ယခုအာယရဏကြောင့်ဖတ်တာဖြစ်ပေါ်လာပုံကိုအသေးစိတ်ခွဲကြပြီးပြောမယ်ဟောအာယရဏဟာနာအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံ
နာမရူပပစ္စယသလာယရဏအံသလာယရဏအာယရဏဟလားသလာယရဏအာယရဏ6ပါဟုတ်ပလားအာသလာယရဏပစ္စယဖတ်တော့ဟောကိုအာယရဏကြောင့်ဘာတော့အဲဖတ်တာဖြစ်ပုံနဲ့ဟုတ်လားဟောအသေးစိတ်ပြောမယ်မြင်တဲ့အခါမှာဆိုရင်ဒီဖတ်တာဟာကြည်လင်တဲ့မျက်စိရုပ်ရှိလို့လဲမြင်ပြီးတွေ့ရတယ်ဟုတ်ပေဘူးလားဩမိတော်တန်းတန်းမျက်စိတွေကြည်တယ်ကြည်တော့လဲဘာလို့မြင်ရတာပေါ့ဟုတ်ပေဘူးလားနားလည်းမကောင်းဘူးလားကောင်းနေကောင်းတော့ကြားရတာပေါ့တော့တော့မဆဲနဲ့ဟုတ်ဘူးလားအဲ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 အာမြင်စေးရအဲမတွေ့ရတယ်မျက်စိမရှိရင်တော့မမြင်နိုင်တယ်ဟုတ်တာပဲမတွေ့နိုင်ဘူးမျက်စိမမြင်ရင်မရှိရင်တော့မမြင်နိုင်ဘူးမတွေ့နိုင်ဘူးမြင်စရာအဆင်ရှိလို့လေတွေ့ရတယ်ဟောအာစကုပ္ပတာဆိုတဲ့မျက်စိအကြည့်ရဲ့ရူပယုံဆိုတဲ့တခါကြီးအစင်းရဲ့တဲ့ဟုတ်ပေဘူးလားဟောအစင်းမရှိရင်တော့လည်းမတွေ့နိုင်ဘူးဟောအစင်းနဲ့မမြင်ဘူးဆိုလည်းမတွေ့နိုင်ဘူးပဲမြင်သိမှုဩအစင်းရှိလို့တွေ့ရတယ်အစင်းမရှိမတွေ့နိုင်ဘူးမြင်သိမှုဆိုတော့စိတ်ရှိလို့လည်းတွေ့ရတယ်ဟောဟောခုနပြောသလိုပဲမြင်သိစိတ်စက္ခုဝိညာဉ်စိတ်ဟုတ်ဘူးလားအဲအဲစကုဝိညာဉ်စိတ်ရှိလို့လည်းတွေ့ရတယ်မမြင်ရင်တော့မတွေ့နိုင်ဘူးဒီထက်မှာမျက်စိဆိုတာကသက္ခာယတနာဩအစင်းဆိုတာကရူပယတနာဩအာယတနာတွေတခါသက္ခာယတနာရူပယတနာဩစကုပတာရနဲ့တူပဲပေါ့နော်ဒါပါတခါကြီးအဲစကုဝတ္ထုစကုဒွါရစကုပတာရသက္ခာယတနာအဲအတူတူတွေပေါ့ကွာအာယရဏအသလာယရဏပစ္စယဖတ်တော့ကိုပြောလို့တာဟုတ်တကယ်ဟုတ်လားအဲအဲအာယရဏပထမဆုံးအာယရဏဖြစ်တယ်ပါတော့သက္ခာယရဏဟုတ်လားဟောဟောဒါတော့အတွင်းအာယရဏပေါ့တကယ်အပြင်အာယရဏတော့ရူပယရဏအပြင်အာယရဏပါဠိလိုဆိုရင်တော့ဣဇတိကာယရဏအလာဘာဟိရာယတနာဘယ်လိုပြောတော့ဣဇတ်တိကာယတနာဘာဟိရာယတနာအဲဣဇတ်တဘေဟိတအဲဒီလိုပေါ့မြန်မာပြန်တော့အတွင်းအပြင်ဟုတ်ပလားအပြင်အာယုံအတွင်းအာယုံအဲအဲဒီလိုဆိုတာဟုတ်တယ်အတွင်းအာယတနာအပြင်အာယတနာအာမျက်စိဆိုတာစက္ကယနာအစင်စောရူပယနာမြင်သိတယ်ဆိုတာကမနာယရဏသိသွားပြီသိတယ်ဆိုတော့မြင်သိသွားပြီဆိုရင်တော့တခါကြီးဟောမနာယရဏဒီအာယရဏ3ပါးလုံးရှိပါမှာဒီအာယရဏ3ပါးကြောင့်မြင်ပြီးတော့စိတ်ထဲမှာအာယုံကိုထင်ရှားတွေ့သွားတယ်အဲ့ဒီထင်ရှားတွေ့တဲ့သဘောဟာဖတ်တာပဲဒီနေရာမှာမြတ်စွာဘုရားကအလွန်အနုစိတ်ပြီးခွဲကြတော်မူခဲ့ပါတယ်မြင်သိတာကတခြားမြင်တွေ့တာကတခြားလို့ခွဲပြထားပါတယ်ခွဲပြထားခဲ့ပါတယ်တာမန်ပုဂ္ဂိုလ်အနေနဲ့ဆိုရင်တော့မြင်တွေ့တာနဲ့မြင်သိတာဒီနှမျိုးကိုခွဲကြဖို့မလွယ်ပါဘူးမြင်တာနဲ့မြင်တာလေတွေ့တာပဲတွေ့တာလဲမြင်တာပဲလို့ဒီလိုထင်မှတ်တတ်ကြတယ်အဲ့ဒီလိုမဟုတ်ဘူးမြင်တာကတခြားတွေ့တာကတခြားပဲဆိုလိုဆိုတာကိုမြတ်စွာဘုရားခွဲကြပြီးဟောထားခဲ့ပါတယ်ဘယ်လိုလဲဆိုရင်သက္ကုံဇပဋိဇာရူပိဇဥပိဇ္ဇတိသက္ခုဝိညာဏံတိန်နံသင်္ကတိဖတ်တော်ဟုတ်ပြီလားသကုံဇပဋိစ္စမျက်စိကိုလည်းဆွဲမိ၍ဟောမျက်စိကိုပါဖြစ်တော့ဆွဲမိပြီးတော့ပဋိစ္စဟောရူပိစ္စပဋိစ္စအစင်းတို့ကိုလည်းဆွဲမိ၍သကုပတာရနဲ့ရူပယုံတွေ့ဆုံးပြီဟုတ်ဘူးလားဟောဆွဲမိတော့ပါတော့
သကုဝိညာဏမြင်သိမှုဆိုရဲသကုဝိညာဉ်သည်ဩပေဇ္ဇတိဖြစ်ပေါ်၏တိဏမျက်စိအစင်မြင်သိမှုဟုသောတရား၃ပါးတို့၏တင်ကတိပေါင်းစုံခြင်းတွေ့ခြင်းသဘောသည်ဖတ်သောဖတ်တဝေဒီဝါတရား၃ပါးတို့၏စုံမိခြင်းကြောင့်ဖတ်တာဖြစ်ပေါ်၏ဟောဟောတရား၃ပါးစုံမိလို့မလို့ဗါတယ်တော့ဖတ်တာဆိုတာဖြစ်ပေါ်လာတယ်ဆိုလိုတာကမြင်တယ်ဆိုတာမျက်စိအကြည်ကလည်းရှိပါမှမြင်စရာအစင်းကလည်းရှိပါမှဖြစ်နိုင်တယ်ကြည်လင်တဲ့မျက်စိရုံမရှိရင်မမြင်နိုင်ဘူးမျက်စိရှိတာတောင်းမိတ်ထားရင်မမြင်နိုင်ဘူးဟုတ်လားမိထိုင်လည်းမမြင်နိုင်ဘူးအဲ့ဒါဟာမျက်စိထဲမှာမြင်စရာအစင်းမရှိလို့မမြင်နဲ့ဟုတ်လားမြင်စရာအစင်းမရှိလို့မမြင်တဲ့သဘောပါပဲမြင်စရာအစင်းကလုံးလုံးမရှိရင်တော့အထူးပြောစရာမလိုပါဘူးစင်စစ်ကတော့မှန်တဲ့မှာအရေးထင်းပေါ်လာတာလို့မျက်စိအကြည့်ထဲမှာအစင်းရိတ်ထင်ပေါ်လာမှမြင်နိုင်တယ်အဲ့ဒါဟာမျက်စိနဲ့အစင်းဆိုတဲ့အကြောင်းနှစ်ပါးကိုစွဲမိပြီးမြင်သိမှုဖြစ်တာပါပဲအဲ့ဒီမျက်စိနဲ့အစင်းရဲ့မြင်သိမှုရဲ့အဲ့ဒီသုံးပါးစုံမိမှအစင်းအာယုံကိုစိတ်ထဲမှာထင်ရှားတွေ့သွားတယ်အဲ့ဒါဟာမျက်စိအစင်းမြင်မှုဆိုတဲ့အာရဏအကြောင်းသုံးပါးကြောင့်သက္ခုတံဖတ္တဆိုတဲ့မြင်တွေ့မှုဖြစ်တာပါပဲဒီဖတ္တဟာတွေ့ပြီးအာယုံကိုစဉ်းစားတဲ့အခါမှာစဉ်းစားတိုင်းစဉ်းစားတိုင်းအာယုံကိုထင်ရှားတွေ့နေသောအဖြစ်ထင်ရှားပါတယ်ရှုမှတ်နေတဲ့ယောဂီဟာဒီမြင်သိမှုသက္ကိုဝိညာဉ်နဲ့မြင်တွေ့မှုဖတ်တာဖြစ်ပုံကိုကိုယ်ပိုင်ဉာဏ်နဲ့တွေ့ပြီးသိနိုင်ပါ रे ဘယ်လိုလဲဆိုရင်မြင်နိုင်မြင်နိုင်မြင်တယ်မြင်တယ်လို့ရှုမှတ်နေတဲ့ယောဂီမှာတမာရိဉာဏ်ရင်လာတဲ့အခါတဲ့ဟောရှုမှတ်ပါများရှုမှတ်ပါများလို့တည်ငြိမ်တင်ကျင်းနေဆိုတာတကယ်ကြီးပါတော့တမာတိဟာတမာတိကယင့်လာပြီယင့်လာတော့ဘာဖြစ်တော့မြင်းနေဆိုတာဟာအကြောင်းမရှိဘဲနဲ့အလိုလိုဖြစ်တာလည်းမဟုတ်ဘူးတစုံတယောက်ကပြုလို့ပြီးလို့ဖြန်းစင်းပြီးလို့ဖြစ်တာလည်းမဟုတ်ဘူးအမှန်မှားတော့မျက်စိကလည်းရှိလို့မြင်စရာအစင်းကလည်းရှိလို့ဖြစ်တာပဲမျက်စိနဲ့အစင်းဒီနှမျိုးကိုမိပြီးဖြစ်တာပဲမြင်တတ်တဲ့ပုဂ္ဂိုလ်ရဲ့လို့မရှိဘူးမျက်စိနဲ့အစင်းဆိုတဲ့အကြောင်းတရားကြောင့်မြင်သိမှုဆိုတဲ့အကျိုးတရားမြဖြစ်သွားတာပဲရှိတယ်လို့ဒီလိုသိနိုင်ပါတယ်ဟောဟောရိစ္ဆာသမုပ္ပါဒ်ဆိုတဲ့အတိုင်းအကြောင်းအကျိုးဟုတ်ပြီဘူးလား။နောက်ပြီးတော့မြင်တွေ့တယ်ဆိုတာဟာလဲအကြောင်းမရှိဘဲနဲ့အလိုလိုဖြစ်တာမဟုတ်ဘူး။တစုံတယောက်ကပြုလုပ်ပြီးလို့ဖြန်းစင်းပြီးလို့ဖြစ်တာလည်းမဟုတ်ဘူး။အမှန်မှားတော့မျက်စိနဲ့အစင်ရဲ့မြင်မှုရဲ့ဒီသုံးပါစုံမိတဲ့အခါအစင်ကိုစိတ်နဲ့မြင်တွေ့သွားတာပဲအကြောင်းတရားနဲ့အကျိုးတရားများပဲရှိတယ်လို့ဒီလိုလဲသိနိုင်ပါတယ်အဲ့ဒါဟာမြင်ခိုက်မှအာရဏကြောင့်ဖတ်တာဖြစ်ပုံကိုကိုယ်ပိုင်ဉာဏ်နဲ့သိမြင်ပုံပါပဲဆောင်ပုဂ္ဂိုလ်ဆိုကြရမယ်ကဲဆိုလိုက်ကုလမေးပြဟောတကယ်ဒီမှာဟောရထားတာမြင်တွေ့တာနဲ့မြင်သိတာနဲ့ဆိုတော့အရင်တည်းကဒီအစင်းရဲ့နောက်မျက်စိအကြည့်ရဲ့ပြီးတော့သိတဲ့ဥစ္စာတွေကို
ပါပြီးတဲ့ခါကျမှမြင်တွေ့ရဆိုတဲ့ပုံမျိုးဖတ်တာဆိုတဲ့ပုံကိုပြောတာပါဗျာအင်းဟုတ်ပါတယ်ဒီကောင်ကြီးဆိုမြင်သိရမှာပေါ့ဒီမြင်တာကိုသိမှဟိုမြင်တွေ့ရဆိုတဲ့ပုံမျိုးဖြစ်လာတယ်ဆိုတဲ့ပုံမျိုးပေါ့ဖတ်တာပေါ်လာတယ်ဆိုတဲ့ပုံသုံးခုပေါင်းစုံမှအင်းဟုတ်တယ်ဒီကောင်ကြီးဆုံးမှာအစင်းရဲ့အကြည့်ရဲ့မြင်သိမှုရဲ့အဲ့ဒါသုံးပေါင်းမှာမြင်တွေ့တာဖြစ်တယ်ပေါ့ဟုတ်တယ်ဒီကောင်အင်းအင်းမြင်တွေ့တာဒါလေးဆိုလိုက်ရင်လည်းအဲရှင်းမှာပါမျက်စိနဲ့အစင်းကိုမြည်၍မြင်သိမှုဖြစ်သည်ဟုတ်ပြီဘူးလားဟောပထမဆုံးအဲမျက်စိနဲ့အစင်းအဲမျက်စိနဲ့အစင်းမီပြီးတော့အမြင်သိမှုအစက္ခုဝိညာဉ်အမျက်စိကစက္ခုပတ္တာရာအစင်းကရူပယတနာမြင်သိတာကမနာယတနာအမမမျက်စိအစင်းမြင်သိမှုဟူသောတရားသုံးပါးတို့ဤပေါင်းစုံမီခြင်းကြောင့်မြင်တွေ့မှုဖတ်တာဖြစ်သည်ဟုတ်ပြီဟုတ်လားအဲအဲဟုတ်တယ်ကဲ့ကဲဆိုလိုက်ပါဦးမျက်စိနဲ့အစင်းကိုမြည်၍မြင်သိမှုဖြစ်သည်မျက်စိအစင်းမြင်သိမှုဟူသောတရားသုံးပါးတို့ဤပေါင်းစုံမီခြင်းကြောင့်မြင်တွေ့မှုဖတ်တာဖြစ်သည်တဲ့ဟုတ်လားအဲမျက်စိရဲ့အစင်းရဲ့မြင်သိမှုရဲ့ဒီသုံးပါးစုံမိတာကိုတွေ့သွားတယ်လို့ထင်ရတယ်မျက်စိထဲမှာအထင်ရှားဘွားကနေတွေ့သွားတဲ့သဘောပါပဲတဲ့ဟောဘွားကနေတွေ့သွားတဲ့သဘောပဲတဲ့ပျောက်နေတဲ့ပစ္စည်းတစ်ခုကိုရှာနေရင်တွေ့ရတဲ့အခါမှာဒီမြင်တွေ့မှုဖြတ်ဖတ်တာဖြစ်ပုံဟာအလွန်ထင်ရှားပါတယ်ဟိုရှိမှတော့ဦးဇင်းတို့တည်ကြတာနဲ့အချင်းစားတာကိုလေဟုတ်လားအဲဒါလည်းတွေ့ထီမှုပဲဆိုတာလေပြောတယ်ပြောခဲ့တယ်လေအဲအဲအဲနောက်ပါတော့အမြင်ကနေပြီးတော့ဟာလိတ်ကြမယ်ဆိုရင်ဒုတုံနာတို့အောက်ကလူကဟုတ်လားအဲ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 အာပျောက်နေတဲ့ပစ္စည်းတကူရှာနေရင်တွေ့ရတဲ့အခါမှာဒီမြင်တွေ့မှုဖတ်တာဖြစ်ပုံဟာအလွန်ထင်ရှားပါလေတွေ့ပြီးတွေ့ပြီလို့လဲအယဝန်သားနဲ့ပြောတတ်ကြပါတယ်အဲ့ဒီလိုဖတ်တာကတွေ့သွားရင်ဟောဖတ်တာကဘာတော့တွေ့သွားရင်ခံစားမှုဝေဒနာလဲပေါ်လာတော့တာပဲဟောဖတ်တာပစ္စည်းဟာဝေဒနာဟုတ်လားဩဖတ်တာကတွေ့သွားရင်တော့ခံစားမှုဝေဒနာလဲပေါ်လာတော့တာပဲဒါကြောင့်ဖတ်တာပစ္စည်းဟာဝေဒနာဖတ်တာအကြောင်းဝေဒနာဖြစ်သည်လို့ဆက်ပြီးဟောထားပါတယ်မြင်တွေ့ရတဲ့အာယုံကိုအယတာခံတဲ့သဘောဖြစ်လာတာပါပဲမြင်တွေ့ရတဲ့အာယုံကိုဘာတော့အဲအရသာခံတဲ့သဘောပဲတဲ့ဝေဒနာဟုတ်လားဟုတ်ပါဗျာတွေ့ရတဲ့အစင်းအာယုံကကောင်းတာလည်းရှိတယ်ဆိုးတာလည်းရှိတယ်အလတ်စားလည်းရှိတယ်အဲ့ဒီအာယုံအကောင်းအဆိုးလိုက်ပြီးခံစားမှုဝေဒနာကလည်းအကောင်းအဆိုးအလတ်စားရလို့သုံးမျိုးကွဲပြားပါတယ်မြင်တွေ့ရတဲ့အစင်းအာယုံကလာလာပါပါတင်းတင်းတဲတဲကောင်းတဲ့အာယုံဆိုရင်ကောင်းတဲ့ခံစားမှုဒုက္ခဝေဒနာဖြစ်တယ်ကြည့်လို့မြင်လို့ကောင်းတဲ့သဘောပါပဲအဲ့ဒါကိုတတ္တဝါတွေကကောင်းလိုက်တာကောင်းလိုက်တာနဲ့ချီးမွမ်းတတ်ကြတယ်မြင်တွေ့ရတဲ့အစင်းကဆူတဲ့အစင်းယွန်းစရာမုန်းစရာကောင်းတဲ့အစင်းဆိုရင်တော့ဆိုးတဲ့ခံစားမှုဒုက္ခဝေဒနာဖြစ်တယ်ကြည့်လို့မြင်လို့မကောင်းတဲ့သဘောပါပဲအဲ့ဒါမျိုးကိုတော့
တတဝါတွေကဆူလိုက်တာမကောင်းဘူးလို့ကဲ့ရဲ့ရှုံချတတ်ကြပါတယ်မြင်နေကြရိုးရိုးအစင်းဆိုရင်တော့ခံစားမှုကဘာမျှမထူးကြဘူးအဲ့ဒါကတော့အလေအလတ်ဥပ္ပခဝရဏတဲ့ဒီဥပ္ပခကိုတော့ချီးမွန်လဲမချီးမွန်ကြဘူးကဲ့ရဲ့လဲမကဲ့ရဲ့ကြဘူးခံစားမှုဝရဏဖြစ်တယ်လို့တောင်အများအားဖြင့်မသိကြပါဘူးဒါပေမဲ့အဲ့ဒါကိုငါမြင်တယ်ငါတွေ့တယ်ဆိုတဲ့အနေနဲ့လက်ခံမှုတာယာမှုကတော့ရှိနေတာပဲအမှန်စင်စစ်ကတော့ဒီခံစားမှုဝရဏ၃မျိုးလုံးဟာပုဂ္ဂိုလ်တ attva ငါကောင်းမဟုတ်ပါဘူးအာယုန်နဲ့တွေ့မှုဖတ်တာကြောင့်ဖြစ်ပေါ်လာတဲ့ခံစားမှုသဘောတရားများသာဖြစ်ပါတယ်ဒါကြောင့်ဖတ်တာပစ္စယအာယုန်နဲ့တွေ့မှုဖတ်တာဟူသောအကြောင်းကြောင့်ဝေဒနာခံစားမှုဝေဒနာသည်တံဘဝတိဖြစ်ပေါ်ဤလို့ဒီလိုဟောထားပါတယ်အဲ့ဒါကိုဆိုကြရမယ်မြင်တွေ့မှုကြောင့်မြင်တွေ့မှုကြောင့်ခံစားမှုဝေဒနာဖြစ်သည်ခံစားမှုဝေဒနာဖြစ်သည်ဆိုလိုက်ပါဦးမြင်တွေ့မှုကြောင့်ခံစားမှုဝေဒနာဖြစ်သည်အော်အဲ့ဒီဖတ်တာကြောင့်ဖြစ်ပေါ်တဲ့ခံစားမှုဝေဒနာကိုအမှန်တိုင်းသိရအောင်ဖြစ်ခိုက်ဖြစ်ခိုက်မှာမပြတ်ရှုမှတ်နေရတယ်တဲ့ဟုတ်ပြီဘူးလားဖြစ်ခိုက်ဖြစ်ခိုက်မှာအဟမပြတ်ရှုမှတ်ပါအဲ့ဒီလိုရှုမှတ်လို့တမာရိညာရင့်လာတဲ့အခါကျတော့မြင်နေမြင်တယ်လို့ရှုမှတ်နေရင်မြင်လို့ကောင်းတဲ့သဘောမြင်လို့မကောင်းတဲ့သဘောအလေအလတ်သဘောဆိုတဲ့ဒီခံစားမှုဝေဒနာကလေးတွေဟာအာယုန်နဲ့တွေ့လိုက်ဖြစ်ပေါ်ပြီးပျောက်သွားလိုက်အာယုန်နဲ့တွေ့လိုက်ဖြစ်ပေါ်ပြီးပျောက်သွားလိုက်နဲ့ခဏမစဲဖြစ်ပြင်းနေတာကိုကိုယ်ပိုင်ဉာဏ်နဲ့ပဲသိသိသွားနိုင်ပါတယ်တဲ့ဟုတ်ဘူးလားဩတရားအထုတ်လို့တမာရိဉာဏ်ရလာပြီဆိုရင်ဟာခဏမစဲဖြစ်ပြင်းနေတဲ့တရားတွေပဲလို့ကိုယ်ပိုင်ဉာဏ်နဲ့ပဲသိသိသွားနိုင်ပါတယ်ယခုပြောခဲ့တာဟာသက္ခုဒွါရဆိုတဲ့မျက်စိဘောက်ကနေပြီးမြင်တွေ့မှုဖတ်တာနဲ့ခံစားမှုဝေဒနာဖြစ်ပုံပဲထို့အတူဟောနားပေါက်နှာခေါင်းပေါက်ဟောဟုတ်လားခန္ဓာသက္ခာယရဏသောတာယရဏဃာနာယရဏဟောဇိဝါယရဏရှားပေါက်กายายตนะโกบောက်ဟုတ်ဘူးလားအဲနောက်ပါတော့စကယနတော်နာကရဏဇေဝိုင်းနာကရဏမနာယတနအဲမနာယနာကြတော့ပါတော့စိတ်နှလုံးပေါင်းဆိုတဲ့အခြားဒါရတွေကလည်းဒီဖတ်တဲ့နဲ့ဝေဒနာတွေဟာနိဒုဖြစ်နေကြတာပါပဲတဲ့အဲ့ဒါကိုတော့နောက်သတင်းကြာမှာဟောရမယ်ဒီကနေ့တော့ဒီလောက်ပဲယန္တာကြအောင်စုတဲ့ဤပရိစ္ဆာသမုပ္ပါတရားတော်ကြီးကိုယောသေးစွာနာကြမတရသောဓမ္မသဝနာကုသိုလ်ကံစေရနာတို့ရဲ့စွမ်းအနုဘော်တို့ကြောင့်ယခုဇနတရားနာပြိဿာပေါံတော်ကောင်းတို့သည်ပြိဿသမုပ္ပါအကြောင်းအကျိုးဆက်ဆက်၍ဖြစ်နေသောသဘောတရားတို့ကိုကိုယ်ပိုင်ဉာဏ်ဖြင့်သိမြင်အောင်ရှုမှတ်နိုင်ကြ၍ဝိပဿနာဉာဏ်အစဉ်အရိယာမေဉာဏ်အစဉ်ဖြင့်စိယခတိချုပ်ငင်းရာနိဗ္ဗာန်ချမ်းသာမြတ်ကိုလင်မြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေတဲ့သာဓုသာဓုသာဓုကျွန်တော်လေဒေါ်တာဘော့ဒီနေ့တော့ဟုတ်ဘူးလားအဲအဲဒါကြောင့်ကျွန်တော်ဖရာတိရှိခိုးပြိဇာသမုပ္ပါတရားတော်ကြီးကိုနာယူရတဲ့ကောင်းမှုကုသိုလ်ကံစေနာတွေကြောင့်ဆင်းရဲခတ်သိင်ကင်းနေနေပါရပါလို့ဤနိဗ္ဗာန်ရောက်ကြောင်းအကြောင်းအထောက်ပံ့ဖြစ်ပါစေလို့နိဗ္ဗာန်ကိုရည်ကျက်ဥတည်ချက်ထားပြီးအလုံးပေးရန်ကြောင်းကြဆင်းရဲကင်းရွေကိုစိတ်နှပြကြမ်းမှ
ချမ်းသာကြပါစေ။ကောင်းကျိုးလိုရာစန္ဒသလုံးတော်ဝပြေဝပြည်လင်မြတ်စွာဘုရားရှင်ဤမြတ်သောဓမ္မနှင့်တွေ့လုံးပျော်မွေ့လျက်ချမ်းမြေတော်မူနိုင်ကြပါစေ။ရာတော့ဘုရားပြည့်စုံပါစေ။